အားလုံးပဲမင်္ဂလာပါရှင်ဒီနေ့မှာတော့မြတ်ကအရှင်မတွေအကြိုက်ကြီးကြီးဖြော်ဖြော်အဆင်ပြေနေစေမဲ့ Alpha Planner လေးနဲ့မိတ်ဆက်ပေးချင်ပါတယ်သူ့ရဲ့ model နံပါတ်လေးကတော့ ALB ရဲ့315ဖြစ်ပါတယ်ဒီ Alpha ရဲ့ blender လေးနဲ့ဘာတွေကြိတ်ပြောင်းလဲဆိုတော့အသီးလေးရဲ့အစိဆန်လေးရဲ့အသားလေးတွေကိုကြိတ်ပြပေးတော့မှာပါဒီ Alpha blender လေးမှာဆို grinder လေးနဲ့ plastic ကြားလေးပါပါတယ် grinder လေးက350 ml ထိဆန့်ပြီးကြိတ်ဖို့အတွက်အသွားလေး2ချောင်းပါပါတယ်ကြားလေးကတော့ 1.6 liter ထိဆန့်ပြီးသူ့မှာတော့အသွားလေး4ချောင်းပါပါတယ် power cable လေးက 1.4 meter ထိရှိတော့300အဆင်ပြေစေမှာပါ body လေးကကြစ်လက်ပြီး design လေးကအစအရန်မိုက်တော့ premium ဆန်နေစေမှာပါဂျားလေးတွေကလည်း plastic မာသားလေးတွေသုံးပေးထားပါတယ်ပထမဆုံးမြတ်ကအစိဆန်လေးတွေကို350 ml ထိထည့်ပြီး grinder လေးပါတဲ့ဒီထဲကိုထည့်ပြီးကြိတ်ပြမှာပါတဲ့အခါမှာလည်း pause မှုလေးပါတော့ခလုတ်လေးကိုလှည့်ပြီးဒီလိုအရှိန်တိုးလျှော်လဲလိုအပ်တယ်လို့လုပ်လို့ရပါသေးတယ်ဒီခွက်လေးကအသားထည့်ကြည့်လို့ရတဲ့အပြင် coffee စိတ်ပဲစားတဲ့အစိဆန်တွေကိုထည့်ကြည့်လို့ရတယ်လို့ဘေဘီလေးတို့အတွက်အာဟာရပြည့်ပြီးကျန်းမာရေးနဲ့လည်းညီညွတ်တဲ့ပြူရီလေးလိုချင်တဲ့မမေအတွက်လည်းအဆင်ပြေစေမှာပါဒုတိယအနေနဲ့ plastic ကြားလေးတွေကိုဒီအသီးလေးတွေထည့်ပြီးစမ်းပြပေးမှာပါ plastic ကြားလေးက 1.6 liter ထိဆန်တော့ဒါရက်လုပ်နေတဲ့သူတွေအတွက်လည်း plan အတိုင်းလွယ်ကူတဲ့ smoothie လေးတွေကအစလုပ်လို့ရမှာပါဒါရီဗလာဆိုတော့မဟုတ်ပါဘူးအသားငါးတွေအပြင်ဟင်းသီးရက်တွေကိုပါထည့်ကြည့်လို့ရတာမလို့မြက်ကဒီငရုတ်ပွားလေးကိုထည့်ပြီးဆက်ပြပေးပါမယ်blade ဓာတ်အသွားလေးခုပါပြီး stainless steel နဲ့ပြုလုပ်ထားတဲ့အတွက်အလွယ်တကူတန်ရှင်းလုပ်ပြီးတန်ကြီးတက်မအောင်လည်းစိတ်ပူစရာမလိုပါဘူး။ power 300 watt ဖြစ်ပြီးအပူချိန်လွန်ကဲမှုလည်းမဖြစ်အောင်ကာကွယ်ပေးထားတဲ့အတွက်လူကြီးလူငယ်မကြီးအလွယ်တကူအသုံးပြုလို့ရပါတယ်။ 1 year warranty လည်းပေးထားတော့ Alpha blender လေးနဲ့စိတ်ဖြော်ဖြော်စိုးရိမ်စရာမလိုပဲ easy ပဲပေါ့။ဒီ blender လေးကို online ကနေဝယ်ယူခြင်းနဲ့ဆိုရင်တော့ Alpha Store Facebook page messenger ကနေဝယ်ယူနိုင်ပါတယ်။ကိုယ်တိုင်သွားဝယ်ယူခြင်းနဲ့ဆိုရင်တော့ဆိုင်းငင်ကမမွေတက်တက်ထက်မှာရှိရဲ့ Alpha Store ကနေဝယ်ယူနိုင်တယ်လို့နီးစပ်ရာ electronic ဆိုင်တွေမှာလည်းသွားဝယ်ယူနိုင်ပါတယ်ရှင်။